กินม้วนจะเป็นใส่ทายเนาะซาบะเลยเบียกินม้วนอยู่ดิเนาะโบเชี่ยเว้ยกินม้วนอยู่กะลีอ่ะသိမချင်းဘူးလို့ထင်ဟောမကြီးရွက်ကလေးပါထဲလာမကြီးပဲဘယ်နှပင်တော့ခုနှစ်ပင်တန်းဆိုင်တယ်မကြီး6ပင်စားပါလေဟင်းချက်စရာအရအောင်စိုက်တယ်ဒီနာအလီကတော့ပြည်ပန်းညိုပင်ဒီနေ့ကဩဇာသီးကတလာစောပြီးပေါ်သွားတယ်ဘာလို့လဲဆိုတော့ရာသီဥတုဖောက်ပြန်မှုနဲ့မြင်းကလေးလှုပ်တာဒီတွေလည်းအစွန့်မိုးတွေတို့ရင်းနေရာတွေပြောင်းကုန်ဒါဆိုရင်လောက်လို့ပြောရင်တော်သလင်းမှမှုဝင်တဲ့ကောင်ဒီကောင်ကတော်သလင်းမှမပွင့်မနဲ့တည်င်းကျော်လာပြီးကျော်မှလာပွင့်ပဒိန်ငိုးလို့ခေါ်တာပေါ့ပဲသဘာဝငါကလေးတွေလိုပဲဖွာဖွာလေးကတော့မီးပေါ့ဗျဒါလေးနှစ်ခုကတောင်းမှအိုက်ကြဒီတီးလေးကဒီကောင်းလို့လက်မှတ်တိန်ငိုပန်းနဲ့ခေါ်ကြသူကတော့တလားနောက်ကြသွားတယ်တရသီးတွေပါတယ်ဒီနှစ်ဘယ်လိုလာအောင်မှမသိဘူးမြေကြောတွေရေကြောတွေကလည်းပြောင်းကုန်တယ်မြင်ကလေးလှုပ်တော့ဖူးဖွေးလေးတော်ထဲမှာဝေးရလန်းကြီးအောင်သူကထင်သာမြင်သာရှိလာနင်းနေရတော့တော်တော်ကြာပြီလမ်းနေလဲချော်တယ်ဗျဒါကတော့ပန်းချင်မောင်ပင်ပေါ့ဗျချိုးကြလဲဒီချင်မောင်ရွက်ကိုချက်စားကြတယ်ပန်းချင်မောင်ပွင့်ပြီဘောသာသီးကျင်တာလေးငှက်လေးတွေစားကျွီးနဲ့မိုးကတော့ရွာအောင်မှာပြန်သေးတယ်နင်းလာကြတာငါစူမိုဒီတော့ရှိမယ်မှတ်လို့လိုက်ရှာတာဟုတ်လားစူမိုမရှိဘူးစူမိုဘယ်ဝကြောင်ရင်မသိဘူးဖြေပေါ်ပြီးတော့ဘယ်ကြောင်တယ်မသိဘူးရှားမှာဒီကော